ာပါရှင်ကျမသတင်းတင်ဆက်သူနန်းစုပန်ခန့်ပါတာလန်ခသတင်းဌာနကနေ့စဉ်တင်ဆက်နေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထူးထူးခြားခြားသတင်းများအစီအစဉ်မှာဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့လေကြောင်းတိုက်ခိုက်မှုတွေကြောင့်18ဦးသေဆုံးခဲ့ရတဲ့သတင်းမြန်မာနိုင်ငံသားတွေကိုကူညီဖို့ထိုင်းဆိုရကိုအန်ယူစစ်စီတောင်းဆိုလိုက်တဲ့အကြောင်းစစ်ကောင်စီရဲ့တည်တံ့ချမှတ်မှုတွေကိုစောင့်ကြည့်နေတယ်လို့ IMM ပြောဆိုတဲ့အကြောင်းတော်လိုင်းရဲ့ဖွဲ့အစည်းတွေကိုအိန္ဒိယနိုင်ငံကဆွေးနွေးဖို့ဖိတ်ကြားထားတဲ့သတင်းနဲ့ထိုင်းနိုင်ငံမှာမြန်မာတွေရဲ့ကွန်ဒိုဝယ်မှုစံချိန်တင်မြင့်မာလာတဲ့အကြောင်းတွေပဲဖြစ်ပါတယ်ရှင်စက်တင်ဘာလ17ရက်ကနေ22ရက်နေ့ကလအတွင်းလေကြောင်းတိုက်ခတ်မှုတွေကြောင့်18ဦးသေဆုံးခဲ့ရတယ်လို့နိုင်ငံရဲ့အကြံသားများကညင်ဆောင်ရှောက်ရေးအသင်း AAPP ကစက်တင်ဘာလ23ရက်နေ့မှာထုတ်ပြန်ပါတယ်နိုင်ငံတော်မှာရေကြီးနေမြောက်မှုတွေကြောင့်လူရချီတေဆုပ်ပြီးပြည်သူတွေရဲ့နေအဆောက်အများပြားပြက်စီးဆုပ်ရှုပ်နေပေမဲ့စကောင်စီကတော့သူတို့လက်လွတ်ဆုပ်ရှုပ်ထားတဲ့နေမြေတွေကိုလေကြောင်းကနေအကြိတ်ကြိတ်တိုက်ခတ်မှုတွေလုပ်နေတယ်လို့ AAPP ကပြောပါတယ်ဒီနေ့မှလည်းကိုကန်တမတော် MNDA တိတ်ပိုက်ထားတဲ့လာရှိုမြို့ပေါ်ကိုစကောင်စီတကလေကြောင်းကနေဖုံးကျဲတိုက်ခိုက်လို့အမျိုးသမီးတဦးတေဆုပ်ပြီးနောက်ထပ်15ဦးဒဏ်ရာရသွားတယ်လို့ဒေတာခန့်တွေကပြောပါတယ်ရှင်ထိုင်းနိုင်ငံကိုထွက်ပြေးတိတ်ဆောင်လာကြတဲ့မြန်မာနိုင်ငံသားတွေကိုကူညီကယ်ဆယ်ပေးဖို့ထိုင်းအစိုးရကိုအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကမြစ်တာရက်ခန့်တိုက်တွန်းတဲ့အကြောင်းစက်တင်ဘာလ23ရက်နေ့ကထုတ်ပြန်ပါတယ်စက်ကောင်စီရဲ့ဖိနှိပ်မှုအမျိုးမျိုးကြောင့်ထွက်ပြေးလာတဲ့သူတွေဟာ OA တွေနဲ့စာရွက်စာတမ်းဆုပ်ရှုပ်တာတွေရှိနေတဲ့အတွက်ထိုင်းနိုင်ငံအတွင်းဝင်ရောက်ခိုးလုတဲ့အခါအခက်အခဲမျိုးစုံနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။အခုစက်တင်ဘာလထဲမှာပဲအထောက်အထားမဲ့မြန်မာပြည်သူတွေကိုဖမ်းဆီးပြီးမြန်မာနိုင်ငံကိုပြန်ပို့နေတာတွေဟာစက်ကောင်စီရဲ့ထမှန်ဖိနှိပ်မှုကိုခံရစေဖို့နဲ့စစ်မှုထမ်းဥပဒေအရလူငယ်တွေကိုစစ်မှုထမ်းဖို့ပို့ဆောင်ပေးနေတယ်လို့ဖြစ်နေတယ်လို့ NUCC ရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်ရှင်။မြန်မာမှာအများရှိမှမဟုတ်တဲ့တရားခွင်တွေကနေတည်တံ့အမိန့်ချမှတ်မှုတွေပေါ့အနည်းကစောင့်ကြည့်နေတယ်လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုယန္တရား IMM ကစက်တင်ဘာလ23ရက်နေ့ကကြေညာပါတယ်ရန်ကုန်အင်းစိတ်အချင်းထောင်မှာတည်တံ့အမိန့်ချမှတ်ခံထားသူ9ဦးကိုစက်တင်ဘာလ24ရက်နေ့မှာစက်ကောင်စီတည်တံ့စီမံဆိုတဲ့သတင်းတွေထွက်ပေါ်လာတဲ့အပေါ် IMM ကအခုလိုထုတ်ပြန်လာတာဖြစ်ပါတယ်တရားမျှတမတဲ့စုံစမ်းစစ်ဆေးမှုအတွက်လိုအပ်တဲ့အခြေခံအချက်အလက်တွေကိုလောက်တာမရှိဘဲတည်တံ့အမိန့်ချမှတ်တာဒါမှမဟုတ်အချိန်တခုချုံနောင်ထားတာဟာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့အရာဆိုမှုဒါမှမဟုတ်ဆေးရဆိုမှုပြောင်မြောင်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်နယူးဒယ်လီမြို့မှာကျင်းပမယ်နီနောဖလဲပွဲကိုစက်ကောင်စီကိုစန့်ကျင်တဲ့တော်လန်ရဲ့ဖွဲ့အစည်းတွေကိုအိန္ဒိယနိုင်ငံကဖိတ်ကြားထားတယ်လို့ရိုက်တာသတင်းဌာနကစက်တင်ဘာလ23ရက်နေ့မှာဖော်ပြပါတယ်။သတင်းရင်းမြစ်တွေကိုကိုးကားဖော်ပြတာဖြစ်ပြီးဒါဟာထိတ်တန့်စစ်ဗိုလ်ချုပ်တွေနဲ့ဆက်ဆံနေဆက်ဖြစ်တဲ့တောင်အာရှအင်အာကြီးနိုင်ငံရဲ့ထူခြားတဲ့အရေးလို့ဆိုပါတယ်။နိုဝင်ဘာလလယ်လောက်မှာကျင်းပမယ်။အဲ့ဒီနီနောဖလဲပွဲတက်ရောက်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အိန္ဒိယနဲ့နယ်စပ်ချင်းထိစပ်နေတဲ့ချင်းရခိုင်နဲ့ကချင်ပြည်နယ်တွေကစက်ကောင်စီကိုတော်လှန်နေတဲ့တိုင်းသားလူနည်းစုတွေကိုဖိတ်ကြားထားတယ်လို့ဒီကိစ္စကိုတရားသိရှိထားတယ်။လက်နက်ကိုင်အဖွဲ့တစ်ဖွဲ့ကခေါင်းဆောင်တယောက်နဲ့သတင်းရင်းမြစ်တစ်ခုကပြောကြားတယ်လို့သတင်းမှာဖော်ပြပါတယ်ရှင်မြန်မာနိုင်ငံသားတွေထိုင်းမှာကွန်ဒိုဝယ်ယူမှုဟာအခုနှစ်ဝက်အတွင်းအများဆုံးအဖြစ်စံချိန်တင်သွားခဲ့တယ်လို့အေဂျင့်မြေရောင်းဝယ်မှုသတင်းအချက်အလက်စင်တာRINC ရဲ့ဆိုအရသိရပါတယ်2024ခုနှစ်ပထမနှစ်ဝက်အတွင်းထိုင်းကကွန်ဒိုတွေကိုမြန်မာနိုင်ငံသားတွေဝယ်ယူခဲ့တဲ့အရေးအတွက်ဟာ2023ခုနှစ်တနည်းစာလုံးထက်ပိုများခဲ့တယ်လို့လဲဆိုပါတယ်2023ခုနှစ်ထိုင်းမှာမြန်မာတွေကွန်ဒိုဝယ်ယူမှုအများဆုံးနှစ်အဖြစ်စံချိန်တင်ထားခဲ့ပေမဲ့လည်းအခုနှစ်မှာတော့ပထမ6လအတွင်းမှာတင်အဲ့ဒီစံချိန်ရောင်းကိုချိုးဖြတ်နိုင်ခဲ့တာလည်းဖြစ်ပါတယ်။2024ပထမနှစ်ဝက်အတွင်းမှာကွန်ဒိုအခန်းပေါင်း638ခန်းတန်ဖိုးအဖြစ်
ဘတ်သုံးထားသမားနှစ်လေးဘီလီယံကိုမြန်မာနိုင်ငံသားတွေစီလက်လွဲပေးနိုင်ခဲ့တယ်လို့သိရပါတယ်ရှင်။တန်လွန်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေကထူးထူးခြားခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်အမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။